အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခန်းစိစင်သိန်းရဲ့တပတ်စာတဲတော်ဘီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe လုပ်ရတယ်ဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုင်ရန် share လေးလည်းလုပ်ပေးတော့ကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆူတောင်းမြတ်တာပို့တာလိုက်ပါတယ်။ကဲကုဆက်လက်ပြီးတော့ဆရာမလေးခိုင်စေသိန်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။ခုနှစ်ရည်နေ့မှ23ရည်နေ့အထိတနင်္ဂနွေသားသမီးချင်းမိတ်ဆွေတွေအတွက်ကိုအလုတ်ကံရနေစတင်ပြီးတော့ဆရာမဟောပေးမှာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးချင်းမိတ်ဆွေ19ရည်နေ့မှ23ရည်နေ့အထိအလုတ်နဲ့ပတ်သက်ပြီးတော့ဗာလေးပဲလှုပ်လှုပ်မပြီးပြက်ပဲနဲ့တုတ်လူတန်းလန်းလေးတွေကျဝတ်တက်ပါတယ်။အဲ့တော့ကဲ့ရဲ့နမိတ်ကတော့မပြီးပြက်တဲ့နမိတ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်အလုံးနဲ့ပတ်သက်ပြီးတော့ပြီးပြက်စွာလုတ်ကင်လိုက်ပဲဆိုရင်အကျိုးမြတ်များစွာရရှိမယ်အဲ့တော့မပြီးပြက်အောင်ကိုယ့်ဘက်ကတုတ်လွတ်တန်းလန်းနေဖြစ်နေပြီဆိုလို့ရှိရင်နော်အကျိုးမြတ်ဒီမရပဲနေလုတ်ကပြအရာအလုံးဟာဟိုဘာလေးပဲဖြစ်ဖြစ်မိမိအတွက်စိုက်နေရတဲ့အရာတွေများတတ်တာပေါ့နော်ဟိုတခုခုဆိုရင်လည်းပဲငွေကြီးတော့၎င်းပြီးတော့ဒီစာရွက်စာတမ်းနဲ့ပတ်သက်တဲ့ကိစ္စရက်ဒီတော့၎င်းပေါ့နော်အာယုံဆုဆိုင်မှုတွေလည်းများရတယ်။လုံနေတန်လန်းတဲ့လည်းပဲဟိုတို့လိုတန်လန်းတဝက်တစ်ပြက်တည်းဖြစ်နေတဲ့အခါကျတော့တကယ်ရပါမယ်ဆိုတဲ့အရာတွေဟာမရဘဲနဲ့ကြုံနေရပါမယ်။အဲ့ဒီအတွက်အလုတ်ကင်နဲ့ပတ်သက်ရင်စိတ်အနှောက်အယှက်ကျင်းဝတတ်တယ်ပေါ့နော်။အဲ့ဒါလေးတွေ့ရပါတယ်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့အရင်အရင်တုန်းကထွက်ထားတဲ့ဥစ္စာပစ္စည်းများပြန်လည်ပြီးတော့ဝင်မေးပြန်လည်ပြီးတော့ရရှိစေမေး။ဒါအပြင်မိမိအနေနဲ့ကိုအတူထွာလေးတွေစုထားတဲ့အရာလေးတွေရနေပြီးတော့လည်းပဲဒီငွေကြီးနဲ့ပတ်သက်ပြီးတော့ကိုတခုခုဒီရေပန်းထားတဲ့ကိစ္စလေးဆိုရင်လည်းဝင်လာစီတယ်။ဓမ္မကြီးတဲ့ပစ္စည်းဆိုရင်လည်းပဲဝင်လာမေး။အဲ့တော့ဝင်လာမေးဆိုတဲ့ဟာကအခုအလုံးဒီတစ်ပတ်တည်းမှာအလုံးလုံးလို့ဖြစ်လို့ဝင်လာတာမျိုးမဟုတ်ဘဲနဲ့ကိုကစုဆောင်းထားတာလေးတွေရှိလို့ကို့မှာအကျိုးမြတ်ကလေးတွေရပေါ့ရလန်းငကူကလေးကစီစဉ်ထားတာလေးတွေရှိလို့အဲ့လိုမျိုးနဲ့ဝင်လာမေးလို့တွေ့ရတတ်ပါတယ်။မိတ်ဆွေကတော့မကောင်းသေးဘူးစိတ်အနှောက်အယှက်တစ်ခုပြီးတစ်ခုကြုံရတတ်တယ်ကို့အပေါ်မှာတကယ်ကောင်းနေပါတယ်ဆိုတော့လူကတော့ကို့ကိုစိတ်ကုန်စိတ်ပြတ်သွားတာမျိုးလေးကြုံရတတ်တယ်ပေါ့နော်ဒါကြောင့်တနင်္ဂနွေသားသမီးချစ်မိတ်ဆွေတွေသည်မိတ်ဆွေအပေါင်းအသင်းတွေနဲ့ပတ်သက်ပြီးဆရာသမားတွေနဲ့ပတ်သက်ပြီးတော့ကို့ဘက်ကနေပြီးတော့အပြစ်မဖြစ်အောင်အပြောဆိုမခံရအောင်မိမိဘက်ကစင်ရင်တုံမီးတွေနဲ့နေထိုင်သွားမယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်အင်ရအကြီးကဲတွေရဲ့ချစ်ခင်မှုအင်ရအကြီးကဲတွေရဲ့ပန်ပုံးမှုအင်ရအကြီးကဲတွေရဲ့စောင့်ရှောက်မှုဒါမျိုးလေးတွေတော့ရဖို့ရှိနေပါတယ်ပြီးတော့လုပ်ဖို့ကင်ဘက်ကိုအတွဲပြီးတော့လုပ်နေရတဲ့လုပ်ဖို့ကင်ဘက်တွေနဲ့ဆိုရင်အင်္ဂါသားသမီးဂျာသာပရိသားသမီးအဲ့ဒီနိဉ္ဇသားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းလေးတွေရဖို့ရှိတယ်ဒါကတော့အလုပ်ထဲမှာပေါ့နော်လုပ်ဖို့ကင်ဘက်ဆိုရင်အင်္ဂါကြာတာပရိဒီနေ့နဲ့သားသမီးရဲ့အကူအညီထောက်ပံ့ကောင်းလေးတွေရဖို့ရှိတယ်တွဲလေလုံတဲ့နေအဆင်ပြေမယ်နောက်တစ်ခုကကျတော့အောက်လက်ငယ်သားပေါ့အောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့တချို့နေရာလေးတွေမှာဆိုရင်တနင်္ဂနွေသားသမီးချစ်မိတ်ဆွေတွေအလုသမားတွေဝန်ထမ်းနေအလူရှိနေတယ်အဲ့တော့ဝန်ထမ်းနေအလုသမားတွေအလူရှိနေတာတွေရတတ်တယ်ယုံကြည်စိတ်ချရတဲ့အောက်လက်ငယ်သားယုံကြည်စိတ်ချရတဲ့ဝန်ထမ်းကောင်းဒီလိုလေးတွေရမယ်ပေါ့နော်အဲ့တော့အောက်လည်ငယ်သားနဲ့ပတ်သက်ရင်စိတ်ချမ်းသာစေရမယ်အဲ့လိုအကြောင်းတရားလေးတွေ့ရတယ်။ဂျန်အနီရေလုံးဝမရှိပါဘူးအတိုက်ခိုက်လဲကင်းနေဂျန်အနီရေလဲကင်းနေလူချစ်လူခင်လဲပေါ်လာပါလိမ့်မယ်။အချီရေးနဲ့ပတ်သက်ရင်မျက်နှာပွင့်မယ်နော်နောက်တစ်ခါကို့မှာချစ်သူရှိနေရင်တန်းလန့်နေလဲပဲနောက်ထပ်စိတ်ဝင်စားတဲ့သူတွေကဟိုကိုယ့်စီကိုရောက်လာတတ်တယ်အဲ့တော့ဒါအချီရေးမှာမရှုပ်ထွေးဖို့ကိုထင်ရမှာပေါ့နော်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်စီးပွားရေးတွေအချီးနှီးတွေကောင်းမွန်လာပြီးတော့မှအိမ်တော်ကြီးမှာတာယာဖြောင်ပြူးနေမယ်ဒီလိုလေးလေးတွေ့ရပါတယ်။ကျောင်းမကြီးနဲ့ပတ်သက်ရင်တော့အနေငယ်ကယူဆိုင်ပါ။ဘာတွေဖြစ်တတ်တာလဲဆိုတော့အဓိကအစာအိမ်မကောင်းတာမျိုးလေးတွေဖြစ်တတ်ပါတယ်။အဲ့တော့နေထိုင်လေးတွေပေါ့ဟိုလုပ်တည်ရမ်းပိနေပြီးတော့အစာတောက်တွေဟိုမစင်မချင်လေးတွေဖြစ်လိုက်တဲ့အခါမှာအစာတောက်ကလေးတွေကြောင့်မို့လို့အစာအိမ်ကိုနာတတ်ပါတယ်။ခဏခဏဘိုင်းအောင်တတ်ပါတယ်။အဲ့ဒါလေးကိုတော့ဂယူဆိုင်ပေးပါ။အေးချမ်းချမ်းငင်းငင်းချမ်းချမ်းလေးတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။အဲ့တော့ကိုကရည်ရွယ်တောင်းတနေတဲ့အရာမှတမျှအေးချမ်းချမ်းနဲ့ကိုစီကိုရောက်ရှိလာမယ်။အဲ့တော့အလုံးမှာစိတ်အနှောက်အယှက်ကြုံရတာလေးကလွဲရင်ကျန်တဲ့ကိစ္စရက်ကလေးတွေကကျတော့ကောင်းနေတော့
can never be door. Don't know tight edgy, bama below wow. Mamma can lean at tainting, they look to eye and same beating. At all, the name we that the beach be sweet, a joke be a tegan alia, don't alone one, or don't alone with tegan san luyari, a yank and yoma look day, mamma nephew be libido domino. Lalava never that be door. Go con agani yashi zid, muiji, lalabaga, bobido guaname, can agani yashi zid and muiji are on nebamino. Alumna but the bit of Puvan's yagaro, a jigiri to a pupuayami, a jigiri to an obsentiami, the Lulido shibari, the name with other michimisuri to a pu, sama yriani pichamari. The name with other michimisuri, people saw yame yriaga, teeny a jigalago. Mimi win and down a payama, toy up with a hudan like JP, Goma kakadi de Tabatama, Lonzo Bizo Gami, a same be to Ame, the Luli do Yamanishi. Sakoni any man said to Yeneti, a Luka Yandi Sati, and hope you'll be my baby. Tanila, the Michimisuri, a Luna Bata Bido, Babe, Lulu, Omya May, a same be me, you a jetty, a Tam Yam May, a county boyame, who do Ame, you a jet a time away. Ayo su sai pido ma li li ne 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 ju ju sa sa ne lo kain toa me so yin di da ban lo ma a sin bi de a yit yang de a sin bi de na mait de naw a sin bi de a chou myet de nya so ya shi sin me di lo li tui ya ba de ousa pi si ne patat pi so yin naw thwat dat de a lo thwat dat de so da ga ja lo a lo kain ko yin ni myou dan mu chaung mu lo di ousa pi si thwat twa da a lo myu le le chin wa dat de da ma mho yin le be naw the a chou myet de khu ya shi sin ma mo lo di ousa pi si thwat twa da a lo le le shi de naw Missy Adamaka, young county. Missy Alleguni, Missy Adamaria, Alleguni, be me. Not the Nila, the Michi Missy, ma. Make on sweet gong. Make this sweet day, a little to Yari. Oh, Missy, a bound in a masaluchi. Sunday, the Ningle, the Nina, the other media, a kuni top bang on the Yahushi, no? Ain't a better be saluchi. Go by, you had had a mukesa, a new gaysapo. တော့အကြီးကြီးနေပတ်သက်တာလဲပါမယ်ကိုယ့်ရဲ့မိသားစုကြီးကလည်းပါမယ်ပေါ့နော်ပုံစံချထားတဲ့ကိစ္စရက်ကလေးတွေပြတ်တက်တယ်မကိုသွားချင်တဲ့လမ်းကြောင်းကဒီလိုလေးဒါပေမဲ့ဖြစ်သွားတဲ့လမ်းကြောင်းကတမျိုးပေါ့နော်ရည်ရွယ်ထားတဲ့ကိစ္စကအစစ်မပြေဘဲနေလမ်းကြောင်းတစ်ခုပြောင်းသွားတက်တယ်အဲ့လိုလေးလဲတွေ့ရတယ်အောက်လည်းငယ်သားနဲ့ပတ်သက်ရင်အမြင်နဲ့စိတ်ပူပန်ပေးနေရတာပေါ့နော်အောက်လည်း
အလုပ်လုပ်ရတဲ့အခါမှာစိတ်မချမ်းမြေ့စရာလေးတွေဖြစ်တတ်တယ်။စိတ်တည်ရှုပ်ထွေးရတာလေးတွေဖြစ်တတ်တယ်။ကိုယ်လုံးဆန်ရှိတာတော့ပုံမှန်လုပ်သွားတာပေါ့နော်။အေးချမ်းချမ်းလေးနဲ့လုပ်သွားပါ။ဘသူတွေစိတ်နောက်ရက်ပဲပေးပြီးကိုယ်လုံးရမယ့်လမ်းကြောင်းကိုတက်တက်မတ်မတ်ကလေးသွားမယ်ဆိုရင်အဆင်ပြေပါလိမ့်။ရန်အန်ဒီရေလုံးဝမရှိပါဘူး။ကိုအတိုက်ခံကလေးတွေတော့ရှိတယ်ဒါပေမဲ့ယဉ်အနေနဲ့မတွေ့ရအောင်ကိုကိုစိုးဝါစီတယ်ကိုအကျိုးကိုရုပ်ရော့စီတယ်ဒီလိုမျိုးယဉ်အနေနဲ့တော့လုံးဝမတွေ့ရအောင်နော်အခြေအနေနဲ့ပတ်သက်ပြီးတော့အဆက်အသွယ်ပြတ်တောက်သွားတတ်တယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်အောက်လက်ငယ်သားသားသမီးတွေကြောင့်မလို့အဲ့ဒီအိမ်တော်ကြီးဟာတကြက်ကြက်စကားများယံပြစ်တာမျိုးလေးကြောင့်ကတတ်တယ်ကျမ်းမာကြီးနဲ့ပတ်သက်ပြီးဆိုရင်တော့အဓိကတော့ဒူးကောင်းတွေနားတာနောက်ထိုင်တာထတာတွေမကောင်းတာငယ်တဲ့သူပဲဖြစ်ဖြစ်ကြီးတဲ့သူပဲဖြစ်ဖြစ်ဒူးညက်သွားတာအကျုံးညက်သွားတာဒူးနာသွားတာအဲ့ဒါလေးကြောင့်တက်တယ်နော်ငြိမ်းချမ်းမှုအေးချမ်းမှုမရှိသေးဘူးဘာဖြစ်လို့လဲဆိုတော့ကိုကအမြဲတမ်းလူတကာအတွက်ပင်ပန်းနေရတယ်လူတကာအတွက်ဖြည့်ဆည်းပေးနေရတယ်အဲ့တော့လူတကာအတွက်ပူပန်ပေးနေရတယ်အဲ့အတွက်ကြောင့်မအေးချမ်းသေးဘူးမငြိမ်းချမ်းသေးဘူးနော်ထီထိုးကန်ဆန်းမယ်ဆိုရင်ရှစ်တလုံးအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းမှာထီကန်ကောင်းနေတယ်တခြားကန်နဲ့ပတ်သက်တဲ့ငွေလဲဝင်လာဖို့ရှိနေတယ်ဝီကြီးကံကောင်းနေလက်လာပါပွင့်လန်းပြီနောက်ပြီးတော့အလုတ်လုတ်တဲ့အခါမှလေးပြီကိုလှုပ်လိုက်တဲ့အကျိုးမြတ်တွေများစွာရရှိစေပြီးတော့မှနံမေကုံတရင်လေးခြုံစုပ်ဖို့ရှိတယ်ကံအားကောင်းနေနော်ဦးပန်းစရာတွေထွေထွေထူးထူးရဲ့လိုမရှိဘူးသို့တော်လေမိမိကကိုရှိနေတဲ့တရားရှိနေပြီဆိုလို့ချင်ကျန်တဲ့ဟိုမိသားစုကိုရဲ့အပေါင်းအသင်းနောက်ကိုရဲ့ဆွေမျိုးအဲ့လိုမျိုးတွေကိုမျှဝေပြီးခံစားပေးတာဖြစ်တဲ့အတွက်ကြောင့်မို့လို့တရားရှိတယ်ဆိုလို့ချင်းတော့60လောက်ကကိုကအမြဲတမ်းမျှဝေပြီးသားအဲ့တော့40လောက်ပဲကို့အတွက်အကျိုးမြတ်ရှိတယ်ဒီတော့သူများကိုပေးဆက်ခြင်းအတွက်ကိုကအမြဲတမ်းကံကောင်းနေပါလိမ့်မယ်တနင်္လာသားသမီးချင်းမေးဆွေတွေအတွက်ကိုယရိယာလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ယရိယာကလူအပ်နေတဲ့နေရာလေးတွေမှာတော့ကလောက်နဲ့တော့တန်နဲ့အဲ့ဒါလေးလှူပေးလိုက်ပဲဆိုရင်ကို့မှာခက်ခဲနေတဲ့ပိတ်ဆို့နေတဲ့အရာအလုံးအပွင့်တဲ့ရသွားပါလိမ့်မယ်
င်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်16ရက်နေ့မှ23ရက်နေ့ထိအလုပ်ကိုင်ကနေစတင်ဟောပြောပေးမှာဖြစ်ပါတယ်။အင်္ဂါသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့လိမ့်လေတာ၊လှေပြားတာ၊ကလိန်ကြည့်ကြတာဒါမျိုးတွေခံရတတ်တယ်။ဒါတွေကိုဂရုစိုက်မယ်နော်။အဲ့တော့တီးတီးလေးရအစအကြီးအဆုံးပေါ့ဒါလေးတွေကိုဂရုစိုက်ပြီးပါ။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွက်တက်တယ်ထွက်တက်တယ်ဆိုတဲ့အကြောင်းတရားကဆုံးရှုံးပြီးထွက်သွားတာမျိုးကြုံရတတ်တယ်ဒါကြောင့်အမြဲတမ်းသတိရှိပါအမြဲတမ်းကိုယ့်ကိုယ်ကိုဂရုတစိုက်ကလေးနဲ့နေပါသွားတာလာတာလေးတွေကအစာဂရုစိုက်ပါမိတ်ဆွေနဲ့ပတ်သက်ပြီးတော့ခေါင်းတွေရှုပ်ရတယ်ကိုယ့်ကိစ္စမဟုတ်ဘဲနဲ့သူများကိစ္စတွေပူပန်ပေးနေရတယ်မိတ်ဆွေအပေါင်းအသင်းတွေကလည်းပဲကိုယ်အမြဲတမ်းစိတ်ဒုက္ခတွေပေးတာပေါ့နော်အဲ့တော့စိတ်ဒုက္ခပေးတယ်ဆိုတဲ့အကြောင်းတရားကသူတို့အပူတွေကကိုယ်ကိုလာဟတ်တာပေါ့သူတို့အပူကြီးကိုယ်မှာလာကူးတာပေါ့အဲ့လိုပုံစံမျိုးလေးတွေနဲ့စိတ်နှောက်ရှက်တွေအများကြီးဖြစ်နေတတ်တယ်။အိမ်နဲ့ပတ်သက်ရင်တော့ကံကောင်းတယ်။တချို့ဆိုအိမ်ပြောင်းခြင်းနဲ့အိမ်ရွှေ့ခြင်းနဲ့ကောင်းနေအဆင်ပြေတယ်ဒီတစ်ပတ်တော်တွင်ထဲမှာမိမိအနေနဲ့အဆင်ပြေမဲ့နေလေးကိုရွေးပြီးတော့ပြောင်းတာရွှေ့တာလုပ်ပါ။အဲ့တော့ဒီမိတ်ဆွေအပေါင်းအသင်းထဲမှာပဲဖြစ်ဖြစ်အလုတ်ကင်ကလူပေါ်ကင်ဘက်ထဲမှာပဲဖြစ်ဖြစ်မိမိကိုကူညီပေးမဲ့သူသည်ဘုဒ္ဓဘူသာသမီးတင်းငွေသာသမီးအဲ့ဒီနည်းနဲ့တည်းကတော့မိမိကိုအကူအညီကောင်းပေးမယ်အထောက်ပံ့ကောင်းပေးမယ်အဆောင်လျှောက်ကောင်းပေးမယ်နော်အောက်လက်ငယ်သားကံအရန်ကောင်းတည်းအောက်လက်ငယ်သားစီကတည်ငောင်းနေချမ်းသာပြီးအောက်လက်ငယ်သားစီကနေပြီးတော့မှအစဉ်ပြေစီတဲ့ကြည်နူးစီကကောင်းစီတဲ့ပြီးတော့အောက်လက်ငယ်သားစီကနေပြီးတော့တိတက်သမှုအကူအညီကောင်းဒါမျိုးလေးတွေလည်းရဖို့ရှိတယ်နော်ပြည်ပြည်ဝဝရန်အတိုက်ခံလေးတွေတော့ရှိတယ်။ရန်အတိုက်ခံဆိုတာဘယ်လိုမျိုးလဲဆိုတော့ကိုယ်အလုံးလုံးတွေတန်လိုက်တဲ့အတိုက်ခိုက်တွေများတာ။ဒါမျိုးလေးလေးကျင်ဝါတည်း။ရန်ကကြတော့ဘယ်လိုလဲဆိုတော့ကိုယ်သွားတဲ့လမ်းခရီးတွေမှာခရီးတွေပတ်သက်ပြီးလမ်းကြောင်းမှာမဖြောင်ပြူတာမျိုးတို့ကိုကသွားမဲ့လမ်းကြောင်းကတမျိုးရောက်သွားတာကလူရင်းကိုမရောက်သွားဘဲနဲ့လမ်းတစ်ဝက်နဲ့ပြန်လာတာမျိုးအဲ့ဒါမျိုးလေးလေးကျင်ဝါတည်းနော်။အခြေအနေပတ်သက်ရင်အကြီးကြီးတွေကြောင့်မို့လို့တွေးခွဲထက်တယ်။အခြေအနေမှာကြားလူတွေကြောင့်စိတ်ညစ်ရမယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ဘက်ရဲ့ကျန်းမာရေးညံ့နေမှုကြောင့်မလို့အမြဲတမ်းစီးပွားဝါကနဲ့ဝေကုန်ကြီးချမှုတွေများနေရပါလိမ့်မယ်။အင်္ဂါသားသမီးချင်းမိတ်ဆွေရဲ့ကျန်းမာရေးအဓိကတော့ကျန်းမာရေးနဲ့ပတ်သက်ပြီးဆိုရင်ခါကြိုက်တာခါနာတာအဲ့ဒီဝေဒနာကိုခံစားတတ်ပါရဲ့ဂိမ်းဆိုင်ပြပါနော်။အေးချမ်းချမ်းငြင်းငြင်းချမ်းချမ်းတော့ဝင်လာဖို့ရှိတယ်။အဲ့ဒါကျတော့ဘယ်လိုပုံစံမျိုးနဲ့ဝင်လာမှလဲဆိုတော့မိမိကနဘူကလေးကဘာသာတရားကိုအင်မတန်တိုင်းဆိုင်နေသူဘာသာတရားကိုအင်မတန်လေးလေးနက်နက်လုပ်ခဲ့သူအဲ့လိုချစ်မိတ်ဆွေတွေကကြတော့ငြင်းချမ်းကိုဝင်လာနေပဲအေးချမ်းကိုဝင်လာနေပဲအမြဲတမ်းကိုကဘာပဲဖြစ်ဖြစ်တရားဓမ္မနဲ့ပြည့်စုံနေတာပေါ့နော်ကိုကတခုခုကနေပြီးတော့မှတစုံတရာအဖြစ်အစည်းဝင်လာခဲ့ရင်တော့မှပဲအိုးငါကံဒီအချိန်မှာဒီလိုဖြစ်ရမယ့်အချိန်မျိုးမို့လို့ငါဒီလိုဖြစ်ရတာပါလေဆိုပြီးတော့ဒီလိုတရားဓမ္မနဲ့ဘာသာတရားကိုင်းချိန်နေသူကြတော့ဒီလိုဖြစ်တတ်တာပေါ့နော်အဲ့လိုမျိုးမဟုတ်ဘဲနဲ့ဘာသာရေးကိုမလုပ်ဖြစ်ဘူးအလုပ်တွေအရန်မဲနေတယ်ဘာသာရေးအားနေတဲ့သူတွေကြတော့ဒေါသအရန်ကြီးတာအဲ့တော့ဒေါသကြီးတယ်ဒေါသထွက်လွယ်တယ်စိတ်တူလွယ်တယ်အဲ့တော့ငြိမ်းချမ်းမှုဝင်မလာနိုင်ဘူးအဲ့တော့တခုပြီးတခုကိုပြဿနာတွေတန်းစီနေတာသူ့မှာအဲ့လိုမျိုးလေးတွေခက်ခဲလေးတွေဖြစ်တတ်တယ်ဒါကြောင့်အင်္ဂါသားသမီးချင်းမိတ်ဆွေတွေဘာသာတရားကိုမလုပ်ရသေးတဲ့သူဆိုလည်းလေးလေးနက်နက်နဲ့ထပ်ပြီးတော့ပို့လုပ်ပါလုပ်ပြီးသားသူကတော့အေးချမ်းပါလိမ့်မယ်ကံနဲ့ပတ်သက်ပြီးတော့အင်မတန်ကံကောင်းနေအင်္ဂါသားသမီးချင်းမိတ်ဆွေတွေကံအားအလွန်ကောင်းပါတယ်ထီထူးကံစမ်းခြင်းနဲ့ဆိုရင်တော့တစ်တလုံးကိုအပိုင်ကံပြီးတော့ထီထူးကံစမ်းပါလက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစင်းတသိသိရရှိပိုင်းဆိုင်စီမင်းအဲ့ဒါဘာကြောင့်ရမှာလဲဆိုတော့ခွန်အားနဲ့အလုတ်ကနေရတဲ့ဟာထက်ကံအားကြောင့်ရတဲ့ဝင်ဝင်ရပို့ပြီးတော့များပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့ငွေကဘလောက်ပဲဝင်လာဝင်လာလက်ထဲမှာလောက်တယ်လို့လည်းမရှိဘူးမြဲတယ်လို့လည်းမရှိဘူးအမြဲတမ်းငွေကတောက်လျှောက်ကိုပုံနေလိမ့်မယ်နော်အဲ့တော့အင်္ဂါသားသမီးချင်းမိတ်ဆွေတွေအတွက်ကိုရည်ရည်ရလေးပြီးချင်ပါတယ်အင်္ဂါသားသမီးချင်းမိတ်ဆွေများလန်းစရိတ်လူနေတဲ့သူကိုခရီးစရိတ်ကလေးကိုတနိုင်တစ်ပိုင်ပေါ့ကိုက900တနိုင်900ပေါ့900တော့ခင်မရှိပါဘူးအဲ့တော့ဟိုမှာကို1000တနိုင်1000 5000တနိုင်5000ပေါ့အဲ့လိုမျိုးလေးဟိုလှူဒန်းလိုက်မယ်ဆိုရင်ကို့မှာဖြစ်နေတဲ့အခက်အခဲတပတ်တာလုံးမှာလုံးဝအဆင်ပြေသွားပါလိမ့်မယ်ဘုဒ္ဓဟူသာသမီးချင်းမိတ်ဆွေတွေအတွက်16ရက်နေ့မှ23ရက်နေ့အထိအလုပ်ကံရတွေစတင်ဟောပြောပြမှာပဲဖြစ်ပါတယ်ဘုဒ္ဓဟူသာသမီးချင်းမိတ်ဆွေတွေအလုပ်နဲ့ပတ်သက်ပြီးတော့ဆုံးရှုံးမှုလေးတွေရှိတယ်နော်ဂရုစိုက်ပါဒါကြောင့်ရင်းနှီးမြှုပ်နှံရမယ့်ကိစ္စဆိုရင်တော့ဒီတစ်ပတ်ကိုရှောင်ပြီးတော့မှလုပ်စီခြင်းနေ
တော့အရင်ကနေ့ကယင်းနှီးပြုတ်နေထားတာဆိုရင်ပြဿနာမရှိဘူးဒီတစ်ပတ်ထေးချာမှဟိုငွေတွေယင်းနှီးပြုတ်နေလိုက်ပြီကုန်ပစ္စည်းတွေကိုမြုပ်နှံလိုက်ပြီအဲ့လိုဆိုရင်တော့ဆုံးရှုံးမှုတွေရှိကြနော်အပြောင်းလဲလေးဖြစ်သွားတယ်ဒါကြောင့်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်လုပ်ငန်းပေါ်ထားတော့လीကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့ချင်းမိတ်ဆွေတို့ပြောပြတာပါအဲ့တော့လာကစားဝန်ထမ်းလုပ်နေတဲ့သူကတော့ပုံမှန်လုပ်နေတလန်ပဲအကြီးကြီးကပြင်မြင်တာအကြီးကြီးကညူညင်တာကိုကဘလောက်ပဲကောင်းအောင်လုပ်ပေးပေးကောင်းထင်မခံရတာဒါမျိုးလေးတွေလည်းကျုံဝတ်တတ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တတ်တယ်အဲ့တော့လမ်းသွားရင်ကပိုင်းနိုင်ခံရတာအော်ဖုံးတွေပါသွားတာနော်တခုခုပတ်ဆိုင်တွေပါသွားတာဒါမျိုးလေးဖြစ်တတ်တယ်နော်အဲ့တော့သွားတာလာတာလေးလည်းကြိုးစိုက်ပေးပါမိတ်ဆွေရဲ့ပေါင်းသင်းနဲ့ပတ်သက်ပြီးတော့လည်းပဲချိရတဲ့သူတွေနဲ့လမ်းခွင့်ရတတ်တယ်အဲ့တော့မိတ်ဆွေကိုအရင်ခင်မရတဲ့ရင်းနှီးရတဲ့သူတွေနဲ့လမ်းခွင့်ရတတ်တယ်ဆိုတာအလုတ်ကိုင်းတွေကြောင့်ခီးတွေထွက်ခွာပြီးတော့ဝေးကွာခွဲခွာတာမျိုးလည်းဖြစ်တတ်တယ်။ကျမ်းမာရေးကြောင့်ခွဲခွာသွားတာမျိုးတွေလည်းဖြစ်တတ်ပါလေ။အိမ်နဲ့ပတ်သက်ရင်တော့ကောင်းပါလေ။အိမ်မှာအကြီးကဲကြီးအတွက်လည်းကိုယ်ကပူပန်စရာထူးထူးမရှိဘူး။ညီကောင်မောင်နှမအတွက်လည်းပူပန်စရာထူးထူးတကူမရှိဘူး။အေးအေးချမ်းချမ်းလေးနဲ့မြေနဲ့အစီပြေနေတယ်ဆိုတဲ့အရေးရောက်လေးတွေပဲတွေ့ရမယ်နော်။နောက်လုပ်ဖို့ကိုင်ဘက်ပေါ့။ကိုတွဲပြီးတော့မှလုပ်ရမယ်လုပ်ဖို့ကိုင်ဘက်ဆိုလို့ချင်ရင်ကြာတာပရိသသမီတနင်္လာသသမီဒီနေ့နဲ့ဒီရဲ့အကူညီကောင်းထောက်ပံ့ကောင်းလေးတွေရဖို့ရှိပါတယ်နောက်တစ်ခုကကျတော့အောက်လက်ငယ်သားနဲ့ပတ်သက်ရင်အောက်လက်ငယ်သားကမိမိကိုမချီမငံပြောတာဆိုတာလေးတွေခံရတတ်ပါတယ်ဒါကြောင့်ဘုဒ္ဓသသမီချင်းမိတ်ဆွေတွေကိုကလည်းပဲလေးစားအောင်နေပါကိုကအောက်လက်ငယ်သားနေပြီးတော့ကိုကဒီလိုလေးတွေပြောလာပြီဆိုရင်လည်းပဲရင်ရင်ချင်းမတုံ့ပြန်ပါနဲ့ကိုဘက်ကနေပြီးတော့မှနားလေပေးလိုက်ပြီးတော့မှအရာရာကိုဆိုဆုံးပါပြီးတော့မှအနိုင်ယူလိုက်မယ်ဆိုရင်လည်းအဆင်ပြေသွားမယ်နော်။ဂျန်အန်နီရဲ့ဂယူးဆိုင်ပါမိမိအပေါ်မှာကိုကတော့ဘာမှရှိနေလည်းမဟုတ်ဘူးကိုကချမ်းသာနေတာလည်းမဟုတ်ချမ်းသာတဲ့သူလည်းပဲအေးအေးချမ်းချမ်းနေတာပဲသို့တော်လည်းကိုကိုအတိုက်ခံကိုလုပ်နေတာကိုကိုပဲရန်ရှာနေတာကိုကိုပဲပြဿနာရှာနေတာအဲ့တော့ကိုအေးအေးချမ်းချမ်းဖြစ်နေတာလေးကိုမနာလို့ဖြစ်နေတာဒါမျိုးလေးတော့ခံရတတ်တယ်နော်အချီးနဲ့ပတ်သက်ရင်တော့ညင်နေပါလိမ့်မယ်အဲ့တော့မိမိချစ်သူနဲ့လည်းပဲအဆင်မပြေမှုတွေတစ်ခုပြီးတစ်ခုကြုံရတတ်တယ်အဲ့တော့အချီးနဲ့ပတ်သက်ပြီးတော့ထူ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 ကောင်းတာမတွေ့ရသေးဘူးပေါ့နော်အဲ့တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့ဒီအိမ်တော်ကြီးမှာဘာမဟုတ်တဲ့ကိစ္စရဲ့ကလေးတွေနဲ့ဆွေမျိုးကြောင့်လည်းပါမှာပေါ့လीအဲ့လိုမျိုးပတ်ဝန်းကျင်ကြောင့်လည်းပါမှာပေါ့အဲ့လိုအိမ်တော်ကြီးမှာသူမြန်းချောက်အိမ်တော်ဘက်ကနေပြီးတော့မှကိုယ်နားလည်မှုလွေးတာသဘောထားသေးတယ်နာအဲ့ဒါမျိုးတွေလည်းခံရတတ်ပါတယ်ကျမအင်းနဲ့ပတ်သက်ပြီးထူထူထူရည်လို့မရှိပါဘူး။အဲ့တော့အေးပတ်တာမျိုးတို့ကိုလက်နာကျင်ကြိုက်ခဲတာမျိုးတို့ဒီလောက်ပဲရှိပါသေးတယ်။အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစီရောက်ရှိလာပါလိမ့်မယ်။မိမိကိုယ်နဲ့ကလည်းအေးချမ်းအောင်နေတတ်ပါတယ်။အဲ့တော့ဘုဒ္ဓဥသာသမီးချင်းမိစီတွေအတွက်အေးချမ်းမှုဟာမိမိရဲ့ပတ်ဝန်းကျင်မှာလည်းရှိနေတယ်လို့မိမိကိုယ်နဲ့ကလည်းပဲအေးချမ်းနေတယ်ဆိုရင်တော့အရာရာပြည့်စုံနေပါလိမ့်မယ်။ကံနဲ့ပတ်သက်ရင်တော့ထီထူးကံစမ်းခြင်းနဲ့ဆိုရင်ခွန်တလုံးကိုဒီလိုကန်ဆန်းလို့ရတယ်။ဒါပေမဲ့အများကြီးမလုပ်ပါနဲ့။ဖြည်းဖြည်းပဲလုပ်ပါ။မမှန်လေးပဲလုပ်ပါ။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းမှုရှိပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဆိုတော့အရင်ထူထူတော့မရှိဘူးပေါ့နော်။သို့တော်လည်းပဲကိုပူပန်ရတဲ့ပူပန်မှုဟာအဒီငွေကြေးကိစ္စတွေနည်းနည်းခေါင်းရှုပ်စရာကိစ္စရယ်လေးပေါ်လာတတ်တယ်။အဲ့တော့ကိုကိစ္စလည်းဖြစ်ဖြစ်ပဲဒါမှမဟုတ်လေအိမ်ရမိသားစုကိစ္စကြောင့်လည်းဖြစ်ရင်ဖြစ်ပဲအဲ့လိုငွေကြီးအခက်အခဲလေးတော့ကြုံရတတ်ပါလေဘုဒ္ဓဥသာသမီးချစ်မိတ်ဆွေတွေအတွက်ကိုဆရာမရေရာလေးပြီးချင်ပါတယ်ဘုဒ္ဓဥသာသမီးချစ်မိတ်ဆွေတွေအဓိကတော့လိုအပ်နေတဲ့နေရာလေးတွေမှာရေယူပေးပါရေတက်မဲ့လူလူနောက်ပြီးတော့တောက်တော်ရေပဲလူလူနောက်ပြီးတော့ဖျားမှာရေသွန်းတက်ပေတာပဲဖြစ်ဖြစ်အဓိကတော့ရေတက်ပေါ့နော်ရေတက်ကလေးတွေများများလူပေးပါဒါဆိုရင်တော့အခက်အခဲဘူးသမျှပြည့်စုံသွားပါလိမ့်မယ်ရှင်ကျန်တော်ပြီးတာတမီချင်းမိတ်ဆွေတွေအတွက်18ရက်နေ့မှ23ရက်နေ့ထိအလုတ်ကံရနေစတင်ပြီးတော့ဟောပြောပြပါမယ်ဖြစ်ပါလေ။ကျန်တော်ပြီးတာတမီချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့တိလွေးလေးတွေလွေးချုံနေတာမျိုးဖြစ်တတ်ပါလေ။အဲ့တော့မိမိဘက်ကနေပြီးတော့မှတည်တည်ချာချာလေးနဲ့လုတ်ကံလိုက်မယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်။အလုတ်မှာအမြဲတမ်းနှောက်ရက်ပေါ်တယ်။နှောက်ရက်တဲ့သူ့ကိုပေါ်တယ်။နောက်ပြီးတော့ကိုလုတ်တည်တန်းလန်းနေနော်။ဒါဟုရည်ရွယ်ချက်ရှိရှိလေးနဲ့အော်ဒါလေးအဆင်ပြေပါစေတော့ဒါလေးတော့အောင်မြင်ပါစေတော့အဲ့လိုပုံစံမျိုးလေးတည်တည်ချာချာလုတ်ထားတာတော့မှလွေးချော်တာ။အဲ့လိုမျိုးလေးဖြစ်တတ်တယ်။ဒါကြောင့်မိမိစိတ်ပါနော်။ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ထွက်တတ်တယ်မိမိပိုင်ဆိုင်တာတွေထွက်တတ်တယ်အဲ့တော့မိမိပိုင်ဆိုင်တဲ့ထွက်တယ်ဆိုတဲ့ဟာဆုံးရှုံးစီတာအဲ့ဒါလေးတော့ပြူးဆိုင်ပြရတယ်နော်မိတ်ဆွေအပေါင်းတွေနဲ့ပတ်သက်ပြီးဆိုရင်လည်းပဲကိုကူညီဖို့ကိုကကူညီဖို့ဆိုရင်တော့အဆင်ပြေတယ်ကိုကကူညီပေးမဲ့သူဆိုလို့ချင်းခက်ခဲနေတာပေါ့နော်အဲ့တော့ကိုကလိုအပ်နေတယ်ကိုမှကူညီတွေလိုနေတယ်အဲ့ဒါဆိုလို့ချင်းတခြားမိတ်ဆွေစီကလည်းကိုမှကူညီမရနိုင်ဘူးဒီလိုခက်ခဲလေးတွေကြုံနေရတာပေါ့နော်
အင်းနဲ့ပတ်သက်ပြီးတော့အမြဲတမ်းစိတ်အနှောက်အယှက်တွေကြုံနေရတယ်။အင်းနဲ့ပတ်သက်ပြီးတော့လေပူပန်မှုလေးတွေကြုံနေရတယ်လေ။အဲ့တော့ဘလို့ပူပန်မှုမျိုးကြုံရမလဲတော့မပြောတတ်ဘူး။အင်းကိစ္စဆိုလို့ချင်းအမြဲတမ်းအလုပ်ပူစရာလေးတွေကိုလည်းကြုံရတတ်ပါလေ။အောက်လင်ငယ်သားအတွက်လည်းပဲနောက်ဆက်နေတရားလေ။အောက်လင်ငယ်သားဒီမှာကောင်းရင်လား။အောက်လင်ငယ်သားအစင်မတည်ပါမလား။အောက်လင်ငယ်သားသူ့မှာတခုခုမြန်တစုံတရားဖြစ်နေပြီလား။ဒီလိုလေးတွေအမြဲတမ်းပူပန်နေရတာပေါ့နော်။အဲ့လိုပူပန်မှုလေးတော့ရှိနေပါလေ။နောက်တစ်ခုကကြတော့ဂျာတာပရိတာသမီးချင်းမိတ်ဆွေတွေဒီတစ်ပတ်မှာမိမိနဲ့တွဲဖက်ပြီးတော့မှအလုပ်လုပ်ကြပဲနေနေတာစနေသားသမီးနောက်ပြီးတော့ဂျာသာပိသားသမီးအဲ့ဒီနေနေရဲ့အခုညီကောင်းအဲ့ဒီနေနေရဲ့ထောက်ပံ့ကောင်းဒါမျိုးလေးတွေလည်းရတတ်ပါလေ။ရန်အနေရတော့လုံးဝမရှိဘူးနော်။ရန်အနေဆိုတာကိုယ့်ရဲ့ကိုကျိုးကိုရုတ်ရော်စီလောက်တဲ့ရန်အနေမျိုးတော့မတွေ့ရဘူး။ဒါပေမဲ့အမြဲတမ်းစိတ်အနှောက်အယှက်ကလေးတော့တစ်ခုပြီးတစ်ခုဖြစ်နေရတာပေါ့နော်။ဘာကြောင့်လဲဆိုတော့အလုပ်ဆိုရင်လည်းဒီလိုပဲလေ။လွှဲချုံမှုတွေများနေရတာဒီကြုံရတဲ့ခါကျတော့ကိုယ့်စိတ်ထဲမှာစိတ်အနှောက်အယှက်ကလေးတွေအမြဲတမ်းဖြစ်ရတာပေါ့နော်။အခြေအနေပတ်သက်ပြီးဆိုရင်လည်းပဲဘာမှုတွေကိစ္စလေးတွေပြဿနာတစ်ခုပြီးတစ်ခုဖြစ်ပေါ်နေတတ်ပါတယ်အဲ့တော့ချစ်သူမရှိသေးတဲ့သူကကြတော့လည်းပဲစမ်းကြနေတာပေါ့နော်ဒီအချိန်မှာမိမိကိုချစ်သူခင်သူတွေနဲ့မတွေ့သေးဘဲနဲ့စမ်းကြနေတယ်တော့မိမိကိုယ်နဲ့ကလည်းပဲဒါတွေကိုလည်းစိတ်ဝင်စားနိုင်ပေါ့နော်ဒါကတော့လူလူတွေပြောပြတာပေါ့နော်နောက်အိမ်တော်ရှင်တွေအတွက်ကကြတော့အိမ်တော်ကြီးမှာဘာမှုတွေကိစ္စနဲ့ဘာမှုတွေကိစ္စဆိုတာတဝေတူတဲ့ကိစ္စပေါ့နော်တဝေတူတဲ့ကိစ္စတွေနဲ့နားလည်မှုအမြဲတမ်းလွဲတတ်ပါတယ်ပြဿနာလေးတွေဖြစ်တတ်ပါတယ်ဒါကြောင့်အဲ့ဒီဥစားလေးတွေကိုယူဆိုင်ပါနော်ကျမကြီးနဲ့ပတ်သက်ပြီးတော့စူးချုံမရှိဘူးဒါပေမဲ့စိတ်မချမ်းမသာစရာတွေကိုတောက်လျှောက်ကြုံနေရတဲ့အခါမှာအလူလူနေရင်းနဲ့စိတ်တက်တွေကြပြီးတော့မှတစ်ခုပြီးတစ်ခုကိုနေမကောင်းခြင်းတို့လိုအဲ့လိုမျိုးလေးတွေဖြစ်တတ်ပါတယ်နော်ရေးချမ်းခြင်းအေးချမ်းခြင်းမိမိစုရောက်ရှိလာပါလိမ့်မယ်ဘလို့ငြိမ်းချမ်းမှုမျိုးလေးဆိုတော့အကြီးကြီးကနေပြီးတော့မှကိုဖြစ်နေတဲ့အခက်အခဲလေးတွေကိုကိုအာရုံစုဆိုင်ပြီးတော့မှဟိုမိမိကိုတနာလို့ဒါမှမဟုတ်လေမိမိပေါ်မှာရမ်းတန်ရုံစင်နေရှိနေလို့အဲ့လိုပုံစံမျိုးလေးနဲ့ဒီအခက်အခဲလေးတွေကိုပြေလည်အောင်ငါဖန်တီးပေးမယ်နေပါလို့ဆရာရှိလေနေပါအောင်ငယ်နေဆရာရှိလေဒီလိုမျိုးလေးနဲ့ကို့ကိုလာပြီးတော့ဖေးမပေးရမျိုးအဲ့လိုအကြီးကြီးရဲ့ကိုကြီးကောင်းပြီးတော့ရောက်ရှိပါလေကံနဲ့ပတ်သက်ပြီးတော့ကံအားအရင်ကောင်းနေအဲ့တော့ထီတို့ကံစမ်းခြင်းနေဆိုရင်6တလုံးကိုပိုင်တိုင်ပြီးတော့ထီတို့ကံစမ်းလို့ရပါလေလက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်အလုံးလုံးလို့ဝင်ဝင်မျိုးမဟုတ်ပဲနဲ့ကံနဲ့အစုလိုက်ပုံလည်းရလာတဲ့ဝင်ဝင်မျိုးတော့ရောက်ရှိနေပါလေအောင်းနဲ့ပတ်သက်ပြီးတော့ထူထူထူရေလို့ပူပန်ချာမရှိဘူးအဲ့တော့ရှိမှ78 79တောက်လျှောက်ကတော့ခက်ခဲကြီးကြုံပါမှာအော်အဲ့ဒီရေနောက်ပိုင်းမှာကြတော့ငွေကြီးကံလဲပွင့်နေလက်လာပါကံလဲပွင့်နေပူကြီးမဲ့သူလဲပေါ်မဲဒါမျိုးလေးကြုံပါမယ်နော်အဲ့တော့ဂျာတာပရိတာသမီးချစ်မိတ်ဆွေတွေအတွက်ကိုဆရာမရေရာလေးပေးချင်ပါလေဂျာတာပရိတာသမီးချစ်မိတ်ဆွေညာရုပ်ကစိုးပူပူကြီးကိုနွားလုံး၅ကွက်လူလန်းပေးခြင်းဖြင့်ကိုမှခက်ခဲနေတဲ့ခက်ခဲဟူသမျှပြည့်စုံအောင်မြင်တော့ပါလိမ့်မယ်ရှင်တောက်ဂျာတာသမီးချစ်မိတ်ဆွေများအတွက်စကုန်ရည်ဒီမှာ23ရည်နေ့ဒီအလုတ်ကင်ကနေစတင်ပြီးတော့ဟောပြောပြပါမယ်ဖြစ်ပါတယ်။တောက်ကြသားသမီးချင်းမိတ်ဆွေတွေအလုတ်နဲ့ပတ်သက်ပြီးအရန်ကောင်းအလုတ်ကင်ဒီအစီအပြေရောင်းဝယ်ဒီအစီအပြေလက်လာပါတွေလည်းဖွင့်ပေးဝင်ငွေတွေလည်းတိုးပြီးတော့ရရှိစေမယ်။အဲ့တော့အလုတ်နဲ့ပတ်သက်ပြီးရန်ကောင်းနေဆိုတဲ့တမိတ်လေးညပါလေ။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လည်းဝင်လာမစဲတဲတဲရရှိမယ်။အဲ့တော့ခုအနေနဲ့ခုရှာလို့ဖွေလို့ရတဲ့အကျိုးမြတ်တွေလည်းအများကြီးရမယ်။ကံကြောင့်လည်းဝင်လာဖို့ရှိတယ်အဲ့လိုတွေလည်းတွေ့ရတယ်နော်။မိတ်ဆွေကလည်းအရန်ကောင်းမိတ်ဆွေကံကောင်းဆရာသမားကံကောင်းနော်ဘာပဲဖြစ်ဖြစ်ကိုယ့်ချစ်သူခင်သူတွေကအမြဲတမ်းပေါ်နေမှာစနေသားသမီးတနင်္ဂနွေသားသမီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေပို့ပြီးတော့ရောက်ဖို့ရှိနေတယ်နော်အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာမပြောဘူးအိမ်မှာနေလို့မပြောဘူးအပြင်ထွက်နေရရင်ပို့ပြောတယ်ဒါတော့ကြာသားသမီးချစ်မိတ်ဆွေတွေပေါ့နော်အဲ့တော့အိမ်မှာနေရတာချင်းအပြင်မှာနေရတာကိုပို့ပြီးစိတ်ချမ်းသာတယ်ပို့ပြီးတော့ပျော်ရွှင်နေတယ်ဒီလိုလေးနဲ့တွေ့ရတယ်အောက်လက်ငယ်သားလေးနဲ့ပတ်သက်ရင်စိတ်ညစ်ရမယ်အောက်လက်ငယ်သားလေးနဲ့ပတ်သက်ပြီးစိတ်ရှင်းရမယ်ပူပန်ရမယ်အောက်လက်ငယ်သားအတွက်ပဲကိုရှာဖွေသမျှအရာအလုံးအောက်လက်ငယ်သားကိုပဲပတ်ဖို့ပြနေရတယ်အဲ့ဒီတော့စိတ်ညစ်ရတာပေါ့နော်ရင်းအနေရဲ့အနောက်ရှက်တိုက်ခိုက်ကလေးတွေရှိနေတယ်ဂိမ်းဆိုင်ပါဘလို့အနောက်ရှက်မျိုးလေးဆိုတော့မိမိကလုံတိုင်းဖြစ်နေတာပျော်တိုင်းဖြစ်နေတာအဲ့တော့ဆိုးတိုင်းဖြစ်နေတာအဲ့လိုတွေအစီပြေတာကြီးဖြစ်ထွန်းနေတာတွေတွေ့ပြီးတော့မှမူရီတာမပွားနိုင်မဲနေကိုကိုမနာလို့မရှိသေးတဲ့လေးရှိနေတယ်အဲ့တော့ကိုဒီနီးနားတဝိုက်မှာပဲရှိနေတယ်နော်ဒါကြောင့်မလို့ဂယုဆိုင်ပါရှိခဲ့ရင်တော့မသိကြအောင်ဆောင်းပါကိုရဲ့စီပြေနေတဲ့ဓာတ်ကိုတော့ပျက်စီးသွားအောင်ကိုကိုကိုမလုပ်ပါနဲ့ဘာသာတရားနဲ့အဋ္ဌကထာနဲ့စရဏတွေနဲ့ဟိုဘာလေးပဲဖြစ်ဖြစ်ကိုကထိန်းသွားနိုင်နေဆိုရင်ကိုဖြစ်ထွန်းတဲ့အရာလေးဟာတည်တံ့ခိုင်ပြေသွားစီတာပေါ့နော်အခြေအနေပတ်သက်ရင်တော့မိမိချစ်သူနဲ့မိမိနဲ့လမ်းခွဲရတာမျိုးတိဖြစ်တတ်ပါလေအခြေအကံတော့မကောင်းဘူးအဲ့တော့အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အလုပ်တိအကန့်တိတိရရှိစေတဲ့နမိတ်ကောင်းတွေကြုံရပြီးတော့အိမ်တော်ကြီးတာယာနေပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ရင်တော့ထူထူထူမရှိဘူးသို့ပေမဲ့လေသူတစ်ပါးကိုဟိုကျမကြီးမကောင်းလို့ပြုစုပေးနေရရင်လည်းကိုပင်ပန်းနေတာကိုပါအရန်ပင်ပန်းနေတာအလုပ်တိလည်းပင်ပန်းနေတာအဲ့တော့ပင်ပန်းပြီးနွမ်းလျရနေတာမျိုးတော့ဖြစ်တတ်တာပေါ့နော်ယောဂါဆိုတော့မရှိဘူးအဲ့တော့အရင်ယောဂါဖြစ်နေတဲ့သူတွေရှိခဲ့ရင်တော့ဒီတစ်ပတ်တော်လေးထဲမှာအနာနယ်စီးနဲ့တွေ့မေးဆရာကောင်းတမကောင်းတွေ့မေးစေကူသားမှုအောင်ရင်စီးမေးတော့ကျမကြီးကောင်းနေဆိုတဲ့တမိတ်လေးတွေ့ရတယ်နော်အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစီရောက်ရှိလာပါလိမ့်မယ်အရာရာကိုမိမိကိုယ်နဲ့ကလည်းအေးချမ်းအောင်နေပါဘာလေးပဲဖြစ်ဖြစ်ကိုယ့်အပေါ်မှာ
သူတို့ဘာကမနာလိုဒီပဲဖြစ်စီရန်ရှာဒီပဲဖြစ်စီအတိုက်ခံလုပ်ဒီပဲဖြစ်စီအာယုံမထည့်ထားနေကိုလုံးဝမဲ့လုံကိစ္စတွေကိုပဲလုပ်ပါဗာလေးပဲဖြစ်ဖြစ်ဆက်စွာဆင်မပြောခဲ့တယ်လို့အဒီတန်ဒီစရမနာတွေကြည့်စင်နေနဲ့အေဂျင့်နဲ့နမောလေးအေဂျင့်နဲ့နမိတ်ကလေးတွေပေါ့နော်အရာလေးတွေကိုကိုဆက်သွားနေမယ်ဆိုလို့ချင်းဗာလေးပဲပြောလိုက်ပြောလိုက်အစီပြေနေမှာအောင်မြင်နေမှာပေါ့နော်ကံနဲ့ပတ်သက်ပြီးတော့အရန်ကံကောင်းနေထီထိုးကံစမ်းခြင်းနဲ့ချင်းမိတ်ဆွေများလေးတလုံးကိုအပိုင်ကံပြီးတော့ထီထိုးကံစမ်းပေးပါဒီကံကောင်းပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်သို့ပေမဲ့ဟိုပိုင်ဆိုင်မှုတစ်ခုခုကိုကိုကဟိုဝယ်လိုက်ရတာမျိုးအဲ့တော့လက်လာပါတော့ပွင့်လန်းလာတယ်ဒါပေမဲ့ဒီပစ္စည်းလေးတစ်ခုတော့ဖတ်တင်သွားတယ်ဟောအိမ်လေးဖတ်တင်သွားတယ်တိုက်ခန်းလေးဖတ်တင်သွားတယ်ကားလေးဖတ်တင်သွားတယ်မြေလေးဖတ်တင်သွားတယ်အဲ့လိုဖတ်တင်သွားတာလေးတွေများတာပေါ့နော်အာဟုနဲ့ပတ်သက်ပြီးတော့ပူပန်စရာဘာမှမရှိဘူး။ဘာပဲဖြစ်ဖြစ်အမြဲတမ်းပုံစံလေးတွေချိန်တောင်းပြောင်းလဲဒီလိုမျိုးတွေလုပ်ကြံသွားမယ်ဆိုရင်ပို့ပြီးတော့အဆင်ပြေဦးမယ်။အဲ့တော့တောက်ကြသားသမီးတွေရန်ကောင်းပါတယ်နော်။တောက်ကြသားသမီးချင်းမိတ်ဆွေတွေအတွက်ကိုရည်ရည်ရည်လေးပေးချင်ပါတယ်။ကောင်းကောင်းဆူဆူရည်ရည်ရည်လှူချင်းပြီးပူ၍ကောင်းစီတယ်။ပူ၍ညံ့ညံ့စီတယ်။ပူ၍စိတ်ထဲမှာကြည်နူးစီတယ်။အဲ့တက်ကလေးရောက်လို့ဆမပေးတာနော်။ညံ့လို့ရည်ရည်ပေးတာမဟုတ်ဘူး။အဲ့တော့လုံးဝမဲ့ရည်ရည်ရည်ကငွေထီးကိုလက်အိမ်ပြန်မှလူလဲရတယ်ဇီလီမှတော့လူလဲရတယ်တချို့ပြပအချင်းမိတ်ဆွေတွေကကြာတော့ဆမငွေတီးမလဲဘူးငွေတီးရှားလာခက်ခဲတယ်ဆိုလို့ရှိရင်ပတ်စံပေါ့နော်ပူနိုင်တဲ့ပတ်စံလေးပိုးလိုက်တာဖျားမှာဥပမာ9000တန်လေးပိုးပြီးတော့မှကတော်လေးလုပ်ပြီးတော့မှဖျားမှာထူထမ်းထားတာမျိုးဒါမှမဟုတ်လေ10000တန်လေးကိုကတော်လေးလုပ်ပြီးတော့မှထူထမ်းထားတာမျိုးခုမှရှိတဲ့ပတ်စံပေါ့နော်နိုင်ငံခြားကြာတော့နိုင်ငံခြားပတ်စံပေါ့ကတော်လေးလုပ်ပြီးတော့မှဖျားမှာပိုးထားလိုက်လူလဲတန်းတဲ့ရန်ကြာအိမ်ပြန်ပတ်စံလေးကိုဟိုယူပြီးတော့မှကိုကကိုဒိတ်ခံလေးနဲ့ပေါ့တလာပဲပြေးပြေးအမတပတ်ပဲပြည်ပြည်ဒီအလှူလေးပြန်ပြီးတော့တွေ့မယ်ဆိုလို့ချင်းလည်းပြန်လိုက်တာမျိုးအရန်ကောင်းနေအဲ့ဒီနမိတ်နော်ယရေရဒီယရေရလေးချိန်လိုက်တာနဲ့ဆက်စားရဆင်ပြေတော့ပါလိမ့်မယ်နေသားသမီးချစ်မိတ်ဆွေများတွေ19ရက်နေ့မှ23ရက်နေ့အထိအလုတ်ကင်ကနေစတင်ဟောပြောပြပါပဲဖြစ်ပါတယ်စနေသားသမီးချစ်မိတ်ဆွေတွေအလုတ်နဲ့ပတ်သက်ပြီးဘာလို့လို့သတိထားပါအမြင်နဲ့အပြည့်အစည်တွေများတက်တယ်အဆုံးရှုံးတွေများတက်ပါတယ်ဒါလေးကိုတော့ view site စီချင်တယ်နော်ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့ထွက်တက်တယ်တတိထားပါအဲ့တော့ထွက်တက်တယ်ဆိုတဲ့အကြောင်းတည်းကဆုံးရှုံးပြီးထွက်သွားတာမျိုးပေါ့နော်အဲ့ဒါမျိုးလေးတင်သွားတက်တယ်ဒါမှမဟုတ်ရင်လည်းပဲကိုကပစ္စည်းလေးတစ်ခုရောင်းခြင်းနေအဲ့ဒီပစ္စည်းလေးကအကျိုးမြတ်မရဘဲနဲ့အရင်အောင်မရဘဲနဲ့ရှုံးပြီးတော့မှထွက်သွားတာမျိုးဒါမျိုးလေးတင်သွားတက်တယ်နော်မိတ်ဆွေကံအရန်ကောင်းပါလေမိတ်ဆွေဇေယသမားအပေါင်းအသင်းတွေရဲ့အကူအညီထောက်ပံ့ကောင်းလေးတွေရောက်ဖို့ရှိပါတယ်ကိုမျှော်လင့်ထားတဲ့အရာလေးတွေလည်းဖြစ်ထွန်းဖို့ရှိပါတယ်အဲ့တော့မိတ်ဆွေအပေါင်းအသင်းတွေမှာဆိုလို့ရှိရင်ကိုကူညီပေးမယ့်သူဟာဘုဒ္ဓဟူသားသမီးစနေသားသမီးအဲ့ဒီနယ်ရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရရှိရှိပါတယ်အိမ်နဲ့ပတ်သက်ပြီးတော့အရာရာအဆင်ပြေနေမယ်အိမ်နဲ့ပတ်သက်ပြီးတော့ကြည်နူးရမယ်ရှိချင်းမရှိချင်းတဲ့အိမ်မှာတာယာနေတာမျိုးအိမ်မှာကြည်နူးနေတာမျိုးအိမ်မှာစိတ်ချမ်းသာစရာမျိုးဒါမျိုးလေးလည်းကျွန်တော်တက်ပါတယ်အောက်လက်ငယ်သားနဲ့ပတ်သက်တော့ပူပန်ရတယ်တစ်ခုပြီးတစ်ခုကိုပူပန်နေရတာအလုတ်ကိစ္စပူပန်ရတာနဲ့ကျမ်းမာရေးပူပန်ရတာနဲ့ဝေးကြီးပူပန်ရတာနဲ့အဲ့အောက်လက်ငယ်သားတွေအတွက်ကိုပူပန်စရာလေးတော့ရှိတယ်နော်။ရန်အနေအလုံးဝမရှိပါဘူး။ရန်အနေမရှိတဲ့အပြင်စနေသားသမီးချင်းမိတ်ဆွေများသည်ချစ်သူခင်သူတွေပေါ်လာမယ်ဆိုတဲ့နမိတ်လေးတွေ့ရပါတယ်။အချစ်အိနဲ့ပတ်သက်ပြီးတော့ချစ်ကံကောင်းပြီအချစ်တတရတတချစ်သူရှိပြီးသားသူတွေရလည်းပဲချစ်သူနှစ်ဦးအိမ်အောင်ပြုဖို့အတွေ့ရည်ရွယ်ထားတာမျိုးကြံစည်ထားတာမျိုးဒီလိုကိစ္စလေးလည်းထားပြောင်းပေးအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအိမ်တော်ကြီးအေးချမ်းနေပါလိမ့်မယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိုးချိုးမရှိဘူးအရင်တုန်းကကျမ်းမာရေးရင်းခဲ့တာရှိတယ်ဆိုရင်တော့ဒီတစ်ပတ်ထဲမှာကျမ်းမာရေးကောင်းပြီအဲ့တော့ယောဂါလေးဖြစ်တယ်ဆိုရင်တော့မှယောဂါလေးယူပြလိုက်တယ်လို့ကောင်းသွားပြီဒီလိုလေးတွေ့ရတယ်နော်အေးချမ်းချင်းငြိမ်းချမ်းချင်းတွေမိမိစုရောက်ရှိလာပါမယ်။ကောင်းတဲ့အတိတ်နမိတ်တွေလည်းတည်နေလေကြားပါမယ်။အဲ့တော့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့နမိတ်ကောင်းတာလေးတွေကြားဖို့ရှိပါလေ။ကံနဲ့ပတ်သက်ရင်တော့အရန်ကံရောဘာမှမလုပ်ပါနဲ့။ထီထိုးကံစမ်းခြင်းနဲ့ဆိုရင်ထီကံအားနေနေတယ်။သို့တော်လည်းမဖြစ်မနေထီထိုးကံစမ်းခြင်းနဲ့ဆိုရင်တော့၃ညတစ်လုံးထီထိုးကံစမ်းလို့ရပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်စရာလေးတွေကြုံရဖို့ရှိတယ်။ပူပန်စရာဘာလေးရှိလဲဆိုတော့အဓိကကတော့မိမိအနေနဲ့ကိုလုံးဝမေ့ရွေချက်ကိုတချို့ကလမ်းပြောက်သွားတာတချို့ကကြတော့လမ်းတွေ့တယ်ဒါပေမဲ့စိတ်မပါတာအဲ့ဒါမျိုးလေးလေကျွန်တော်တက်တယ်အဲ့တော့အဓိကကတော့လမ်းပြောက်တာပဲဖြစ်ဖြစ်စိတ်မပါတာပဲဖြစ်ဖြစ်လုံးနဲ့ပတ်သက်ပြီးဆိုရင်တော့အများနဲ့ကြံစနေတာတွေးတောနေတာရည်ရွယ်နေတာနောက်မဟိုမပြင်းမရည်နေကြူးစားနေတာဇွဲလုံးလဝရိယတွေနဲ့အားဆိုင်နေတာအဲ့လိုမျိုးဆိုရင်တော့ကိုယ့်စီကိုအကျိုးမြတ်တရားများစွာရရှိလာပါလိမ့်မယ်။ဘာသာရေးလေးလည်းလုပ်ပါ၊အဋ္ဌကဏီလည်းလုပ်ပါ။စနေသားသမီးချင်းမိတ်ဆွေတွေအတွက်ကိုရည်ရည်လေးပြချင်ပါတယ်။
နေသားသမီးချင်းမိတ်ဆွေတွေပြုလုပ်ဆောင်ရမယ့်ယနေ့ကအိယာဖျားမှာတာကူကျူစက္ကန့်ဒီပန်းပေးပါမိမိမှာခက်ခဲနေတဲ့လူအပ်နေတဲ့အရာတွေဟူသမျှပြည့်စုံအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ဟာဆိုရင်ဒီဟောတဲ့များကိုပူဇော်ပြီးတင်ဆက်ပေးနေတဲ့ချန်နယ်ဖြစ်တယ်ခင်ဗျာ။ဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကိုပြန်ဆက်ပေးဆက်ပါ။ကြည့်ပါ။ဟောတဲ့များဟောတာများအမြင်နာစင်နေတဲ့အတွက်လည်းမိသားစုအပေါင်းတွေကိုတောင်းလဲမြောင်ဆက်လုပ်ဖို့ပြည်လို့ခင်ဗျာ။ကျေးဇူးအများကြီးတင်ပါတယ်။ဒီမျိုးပေါင်းလို့ရလားဟောကျွန်တော်လောကထားနေတာကမြန်မာပြည်ကပြေလို့ဟာတာလုံးမလို့ခေါ်လို့မရဘူးခင်ဗျာပြီးတော့ပြီးသွားမြို့ဝင်ကြဘူးကြည်သားမြေကောင်းမြို့တော်မကာပြူသားကျေးဇူးရှင်ဝင်ကြီးနေဖောက်ရင်းဝါရကြပါစေအမြဲအောင်ဒီမသွေးနေစားရရကိုစောင့်နေပြီလေကိုစောင့်နေလည်းမလက်စီရပြီးမှာမိတာဆိုရင်ဆရာသမားဘုရားမဆာရမရကထေဝရခအိနာဘုံမှာဒီဒီဝဝိဇာဆရာအာသာသာဆုံးဘုံမှာဆိုရုပ်ကဆုံးနဲ့အထုမရဲ့အမြတ်ပုံညာကုသလာကိုရကြပါစေအမြဲအောင်လက်ပြီးသွက်သာသတ္တဝါငန္နာလောကအနန္တတွင်အပြာဆင်းသာသတ္တဝါသာဘုံဘောနဲ့ဝဉ္ဇနာတိဒီရှိကုန်ပါများစွာလုံးစုံပေါင်းစတဲ့ဖြစ်တဲ့မြာဝိနည်းရကိုအမြားကုသိုလ်ပေးလို့လူတို့ကုသလာဤကုန်ရကိုအမြားကြရဖြစ်စေတော်ဘောတုံးတဲ့အမိပန်းတို့ဒီသာသူလက်သက်သေးမှုဒီစေတော်အားလုံးကြားမြာအမြားအမြားအမြားယူတော်မူကြပါဘောလောတာဒီဥတာဒီဥတာဒီအားလုံးကြားမြာအမြားအမြားအမြားယူတော်မူကြပါဘောလောတာဒီဥတာဒီဥတာဒီအားလုံးကြားမြာအမြားအမြားအမြားယူတော်မူကြပါဘောလောတာဒီဥတာအမြဲအကြရည်ပြအားလုံးကိုင်းနေပါကျမ်းမာကြရည်ချမ်းသာကြရည်ဖြစ်ကြပါသည်ပြောအမြဲခက်သိမ်းဒီခက်သိမ်းကိုင်းနေကြပါသည်ပြောစိတ်ကောင်းလေးကိုပါလူရဆန္ဒပြီးဝနိုင်ကြပါသည်တော့အားလုံးကျမ်းမာကြပါသည်ချမ်းသာကြပါသည်ခொနဲ့သားလေးမျိုးပေါင်းလုံးစိတ်ကစိတ်ချမ်းသာနေကိုချမ်းသာကြပြီးတော့ကြပါသည်ဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါသူတော်ကောင်းမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါ၏ဆရာတော်ကြီးမြတ်ပုဇာတော်မြတ်တော်ကိုလည်းခိုင်ပါသူတော်ကောင်းမြတ်ပုဇာတော်ကိုလည်းခိုင်ပါကျွန်တော်တို့မိသားစုလည်းစိတ်ချမ်းသာနေကို